လာမယ့်ဘောလုံးရာသီမှာတောင်ကြီးကွင်းကိုအသုံးပြုခွင့်ရရှိခဲ့တဲ့ရှမ်းကြီးတွေရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။မကြမီရပ်ပိုင်းတွင်းမှပြီးဆုံးတော့မယ့်2023မြန်မာလီပွဲစဉ်နေဟာအင်ကွင်းအဝေးကွင်းစနစ်နဲ့မကျင်းပနိုင်ခဲ့ပဲတူဝနာကွင်း WUFC ကွင်းတွေမှာသာနှစ်ကြော့ရှင်ပြိုင်ကစားခဲ့ရပါမယ်။လာမယ့်2024မြန်မာလီပြိုင်ပွဲတွေကိုတော့အင်ကွင်းအဝေးကွင်းစနစ်နဲ့ကျင်းပနိုင်ဖို့စီစဉ်ထားတယ်လို့မြန်မာ National League ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။2009ခုနှစ်ကနေစတင်ကျင်းပခဲ့တဲ့မြန်မာလီပြိုင်ပွဲတွေဟာ2019ခုနှစ်ထိတူဝနာကွင်းအောင်ဆန်းကွင်း WUFC ကွင်းတို့အပြင်ဘာထူးကွင်းတောင်ကြီးကွင်းမုံရကွင်းပသိမ်ကွင်းဝေတာလီကွင်းမန္တလာသီရီကွင်းပဲခူးကွင်းမော်လမြိုင်ကွင်းပေါလောင်ကွင်းတွေထိအသုံးပြုခဲ့ကြပါမယ်။2020ဘောလုံးရာသီကနေစတင်ပြီး2023မြန်မာလီပြိုင်ပွဲတွေထိလုံခြုံရေးအခြေအနေအရေးရရာရန်ကုန်မြို့မှာသာကျင်းပနိုင်ခဲ့ပါတယ်။ဒါကြောင့်လဲမြမဘောလုံးချစ်ပရိသတ်တွေအနေနဲ့မြန်မာလီပေါ်မှာစိတ်ဝင်စားမှုရောကြသွားသလိုပြိုင်ပွဲရဲ့ပိုင်ဆိုင်မှုပြင်းထန်မှုလည်းရောနေသွားပြီးပြင်ဆင်မှုအကောင်းတဲ့အသင်းကရှုံးမွေးမရှိဆိုင်ချိန်နေနဲ့ချန်ပီယံဆုကိုနှစ်နှစ်ဆက်တိုက်ရရှိနေတာမျိုးဖြစ်လာတာဖြစ်ပါတယ်။ဒါကြောင့်အဘက်ဘက်ကယုံရင်ပြန်စည်းနေတဲ့မြန်မာလီပြိုင်ပွဲတွေကိုပြန်လည်ပြုပြင်ထိန်းသိမ်းဖို့အတွက်ဒီဇင်ဘာလ6ရက်နေ့ကပြုလုပ်ခဲ့တဲ့မြန်မာလီအရေးပေါ်အစည်းအဝေးမှာတော့မြန်မာလီပြိုင်ပွဲဝင်ကလပ်အသင်းတချို့ကမြန်မာ National League ပေါ်ပြိသက်အားပေးမှုပြန်လည်မြင့်တက်လာစေဖို့အတွက်အင်ကွင်းဝဲကွင်းစနစ်ကိုပြန်လည်ကျင်းပအသုံးပြုခွင့်ပေးဖို့တင်ပြခဲ့ပြီးမြန်မာလီပြိုင်ပွဲကျင်းပရေးကော်မတီအနေနဲ့ရှမ်း United အသင်းရဲ့တောင်ကြီးကွင်း AR United အသင်းရဲ့ပသိမ်ကွင်းတွေမှာပြိုင်ပွဲတချို့ကိုလက်ခံကျင်းပဖို့ခွင့်ပြုပေးခဲ့ပါတယ်။ဒါကြောင့်လာမယ့်2024ဘောလုံးရာသီမှာတောင်ကြီးကွင်းပသိမ်ကွင်းတို့ကိုအသုံးပြုခွင့်ပေးတာနဲ့ပတ်သက်ပြီးမြန်မာလီရဲ့တာဝန်ရှိသူတို့ကတော့အစည်းအဝေးမှာရှမ်းယူနိုက်တက်အသင်းနဲ့ AR အသင်းတို့ကသူတို့ရဲ့အိမ်ကွင်းပွဲစဉ်တွေကိုသူတို့ရဲ့အိမ်ကွင်းမှာလက်ခံရှင်ပြိုင်ကစားခွင့်အတွက်တောင်းဆိုလာတယ်။ရှမ်းသင်းဆိုရင်သူ့ပြည်နယ်ကွင်းမှာကန်တဲ့အိမ်ကွင်းပွဲစဉ်တွေမှာပရိသတ်တွေရဲ့အပေးမှုကတော်တော်လေးအားရစရာကောင်းတယ်။ AR အသင်းလည်းအဲ့လိုပဲဒါကြောင့်အကိုရိုဘက်ကပြန်လည်ခွင့်ပြုပေးခဲ့တာပါ။တခြားကလပ်အသင်းတွေအနေနဲ့လည်းသူတို့ရဲ့အိမ်ကွင်းတွေကိုပြန်လည်အသုံးပြုခြင်းနဲ့ဆိုရင်အကိုရိုစီသေးချာတင်ပြဖို့လိုအပ်ပြီးအကိုရိုဘက်ကခွင့်ပြုပေးမယ်ဆိုရင်တော့သူတို့အသုံးပြုခွင့်ရမှာပါလို့မှတ်ချက်ပေးပါတယ်။နောက်ရသည်မှာ AR United အသင်းနဲ့ Shan United အသင်းတို့အနေနဲ့အိမ်ကွင်းပြန်လည်အသုံးပြုခွင့်ရရှိတာနဲ့ပတ်သက်ပြီးမြန်မာလီရဲ့ပြည်သက်တို့ကတော့ဒီသတင်းကတကယ်ကိုဝမ်းသာစရာကောင်းတဲ့အသင်းမှာရတနာပေါင်းဟန်တာရီရခိုင် United အသင်းတွေအနေနဲ့လည်းသူတို့ရဲ့အိမ်ကွင်းကိုပြန်လည်အသုံးပြုခွင့်အတွက်တင်ပြသင့်တယ်ဒါမှလည်းသူတို့အသင်းကိုရောလီကိုပါပရိသတ်ရဲ့စိတ်ဝင်စားမှုပြင်ရမှာလေလို့ပြောပါတယ်အခုတင်ဆက်ပေးခဲ့တာကတော့လာမယ့်ရာသီမှာတောင်ကြီးကွင်းကိုအသုံးပြုခွင့်ရရှိခဲ့တဲ့ရှမ်းကြီးတွေရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်